လိုက်ဘူးစိတ်တွေလောက်ခအောင်နင်းလေးလာလုံးအခုငါထိန်ဖို့မလဲမတည်ငြိမ်တော့ဘူးအသေးမှာရာကြည့်ငါမနေတတ်ဘူး ဖေးဆိုရတယ်ခဏလေး ရာအောင်တိတ်လို့တယ်ငါနေဝေးတော့ရမလို့ မိန်းကလေးဆိုတာကိုတန်ဖိုးထားမှာအများတကာလည်းကိုတန်ဖိုးထားမှာပေါ့ပတ်ဝန်းကျင်ဆိုတာညလုံးတွေထောက်ကြည့်နေသူတွေအများကြီး အဲ့ဒါငါပြောတဲ့စကားလေးမဟုတ်ဘူးလား ဥချစ်ကြီးမောနေမှာဆိုလို့ဥချစ်ကိုသာတမီးကပြောပေးလိုက်တာ don't tell me hey ငါတဲ့ ခွေးထဲမိုက်တယ်ခွေးသမီး ခွေးသမီးလို့တော့မပြောပါနဲ့ကိုမောင်သိရင်အဲ့ဒါရှင်မွေးထားတဲ့ရှင်သမီးမဟုတ်ဘူးလား အဲ့ဒါဟိုကိုခွေးကြီးကြံသွားတာကွာဖေဖေဒီအဲ့ဒါတက်တက်ရှိတာကွာဖေဖေရမင်းမင်းငါသမီးတော့အသိဉာဏ်မရှိဘူးနှစ်ခါကတော့နှစ်ခါကုသရတာဗောကွာကဲသိကြကတော့ don't let the metal lay ငါမစနေတွေ့တော့မင်း Hey use your decision ရောကမဘီလိုပေါ်တကယ်ချင်းရောကမ ဖေတော့မင်းမရဒီတော့စိတ်ခေါ်လာသူရဲ့စားထိုးလာမနောက်ကြည့်လဲဖူးပါ တကယ်ချင်းရောကမငါကြောင်ပြရမယ် ငါသမီးကွာငါခေါ်ခြင်းကိုခေါ်ငါသမီးကုထောက်ပဲငါမိမကိုခေါ်ခြင်းနဲ့ခေါ်အပေါ်သားမဟုတ်ဘူးကွာမင်းငါမိမကိုခေါ်ခြင်းနဲ့ဆိုရင်မင်းကအပေးတစ်ခုတော့မင်းဘာအပေးလို့ချင်လဲပြောမင်းမကြီးငါအပေးပါလား ကျုံညီကဘာပြောလို့လိုက်လဲကြပြော ကဲမသိကျင်နဲ့တော့မကြားကျင်နဲ့တော့ဒီကောင်တော်တော်မရဲတဲ့ကောင်ဒီကောင်တော်တော်စော်ကားတဲ့ကောင်ညင်းလို့ အော်နင်းရဘူးဆို မလာပဲလေမလုံးနဲ့ ဖေဖေ သမီးတော့လို့တော့ပြီးတော့တောက်ပြီးပြီမင်းသမီးရောငါတယောက်တည်းကွာဝါတောက်ပြီးပြီမင်းရှာမရှိနဲ့မင်းမေးတာမဟုတ်ဘူး ငါမိမတိဟေးမင်းကဖေဖေလို့ခေါ်ရင်ငါမိမသူ့ကိုမင်းကမင်းမေးလို့ခေါ်အောင်ဟာသူ့ကိုမင်းမေးလို့ခေါ်အောင်ဟုတ်တယ်လေမင်းခေါ်ရမှာပေါ့ကဲပါမင်း ကိုမောင်သိရင်ဖေနေပြီလား ဒီကိစ္စနေယောက်ျားလွန်တာနေယောက်ျားထိုးလို့ငါပြတ်ထိုးတာ မားတယ်ဒဲဒီကိုတိလျောက်ဆောင်လိုက်စားဥချစ်ရှမ်းမား ဒီရှာရဲ့စတဲ့သူမျက်နှာတိတ်ပါတီဗီလိုက်လာသူ့ဖေနဲ့သူ့ဖေနဲ့ဘာလို့ကောင်းအိမ်ပေါ်တင်ချ